ကျမတို့မချင်ရဘူးလေကတ္တချလေးနဲ့မငင်းလိုက်ပါတယ်မာရဲ့အချက်မှတွေ့ရမရှိပါလေကြည်ရင်မငင်းရင်ကြည်ဆိုရတာရှိလေမမဆိုးမြတ်တိခတ်ချင်မေမောင်လေးတယောက်ပါခွေဘယ်သူတွေပဲလောက်ပဲလားဒီမာတယောက်